ပါလီစောပါဒီကနေ့စက်တင်ဘာလ29ရက်နေ့နမီဇီယာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြတ်ခိုင်ကတင်ဆက်ပေးသွားမှာပါဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ကပောက်ရေဝဲဒေသထိန်းသိမ်းရေးနေမြင်းနဲ့မြန်မာနိုင်ငံရဲ့ဒုတိယမြောက်အန်ဝါအမျိုးသားဥယျာဉ်အဖြစ်သတ်မှတ်ခံထားရတဲ့ရခိုင်ပြည်နယ်ကနန်းတာကျောဟာယူရင်းပြည်စည်နေတဲ့သတင်းရခိုင်တပ်တော် AA ကဘူးသီးတောင်မြို့နယ်အထက်နေမြင်းရှင်းလင်းရေးလုံနေရာမှာအာစာတပ်ဖွဲ့ဝင်တွေလိုတပ်တရားရှိသူအနည်းဆုံး၈ယောက်ဟာဖန်စီခံထားရတဲ့ဆိုတဲ့သတင်းရခိုင်ကထွက်တဲ့တဘဝတံငွေတွေတရုတ်နိုင်ငံကိုတင်ပို့နေတာဟာဇန်နဝါရီလကနေဩဂတ်စ်လအထိ၈လအတွင်းအမေရိကန်ဒေါ်လာ၁ဘီလီယံအထိမြန်မာနိုင်ငံကရရှိခဲ့တဲ့ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ကပောက်ရေဝက်ဒေတာထိန်းသိမ်းရေးနေမြင်းနဲ့မြန်မာနိုင်ငံရဲ့ဒုတိယမြောက်အန်ဝါအမျိုးသားဥယျာဉ်အဖြစ်သတ်မှတ်ခံထားရတဲ့ရခိုင်ပြည်နယ်မှာရှိတဲ့နန်းသာကျုံကိုထိန်းသိမ်းဆောက်ရှောက်တာမရှိလို့ယူရင်းပြည့်စည်နေတယ်လို့သိရပါတယ်။နန်းတာကျုံဟာရေမြေအေက2000ကျော်ကျေဝန်းပြီးတော့စစ်တွေမျိုးရဲ့အနောက်မြောက်ဘက်ဆီမိုင်အကွာရသေးတောင်မျိုးနဲ့မေယူမြေဝါနဲ့ပင်ကလားပင်လေဝအထင်မှတည်ရှိတာပါ။အန်ဝါအမျိုးသားဥယျာဉ်အဖြစ်သတ်မှတ်ခံရပြီးတနည်းကျော်ကြားတဲ့အထိဌာနဆိုင်ရာတွေကထိန်းသိမ်းကောက်ွယ်တာမရှိဘဲကျုံပေါ်မှာတည်တူတာ၊ငှက်ပစ်တာ၊ကြားပိုက်ရှာတာတွေကိုနေစင်နဲ့အမျှလုံဆောင်နေကြတယ်လို့ဇီဝမျိုးစုံမျိုးကွဲနဲ့တဘဝပတ်ဝန်းကျင်ထိန်းသိမ်းဆောက်ရှောက်ရေးဥက္ကဋ္ဌကိုရန်အောင်စိုးကားနရီစရာတရေဌာနကိုပြောပါရစေ။ဒီကိစ္စနဲ့ပတ်သက်ပြီးတော့ရခိုင်ပြည်နယ်စစ်ကောင်စီရဲ့တယံဇာတရေးရဝန်ကြီးဦးတန်းထွန်းကိုနရီစရာကဆက်သွေးခဲ့ပေမဲ့လည်းဆက်သွေးလို့မရရှိခဲ့ပါဘူး။ဒီကြောင့်မှတကဘာလုံးမှာမျိုးသွုံလုံးနီးပါးဖြစ်နေတဲ့ရင်းညောင်းနှုတ်ဝိုင်းငှက်တွေအများဆုံးလာရောက်ဆောင်းခိုးလေ့ရှိကြပါရစေ။နှုတ်တော်ရှည်ငှက်၊နော်မန်ရှည်စိန်ငှက်အစရှိတဲ့ရွှေပြောင်းငှက်မျိုးစိတ်တွေနဲ့ဌာနေငှက်တွေအပါအဝင်ပင်လေလိမ်မျိုးတွေအီယာဝတီလင်းပိုင်တွေတခြားရည်နေတဲ့ဝါရီကျဆားနေတဲ့ကျွန်းတကျွန်းလေးဖြစ်တယ်လို့သိရပါတယ်။မောခမွန်တိုင်းတက်ခတ်ပြီးနောက်ပိုင်းမှာကျွန်းပေါ်မှာရှိတဲ့ဒီရီတော်တွေဟာလည်းပျက်စီးကုန်တယ်လို့ငံမျိုးစိတ်တွေရဲ့စားချက်မြေတွေဟာပျက်စီးနေတဲ့အတွက်လက်ရှိမှာအရေးတကြီးထိန်းသိမ်းဆောက်ရှောက်ဖို့လိုအပ်နေတာဖြစ်ပါတယ်။ရခိုင်တပ်တော် AA ကဘူးသီးတောင်မြို့နယ်အထက်နေမြင့်ရှင်းလင်းရေးတွေလှုပ်ဆောင်နေရမှာအာဆာအဖွဲ့ဝင်တွေလို့တန်တရာရှိသူအနည်းဆုံး၈ယောက်ဖမ်းဆီးခံထားရတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။ပြည်ရဲစက်တင်ဘာလ19ရက်နေ့ကစတင်ပြီးတော့ဘူးသီးတောင်မြို့နယ်အထက်ကဦးလားဖေအတွင်ငတ်သေးစီအိုကြနဲ့ဝရကျွန်းဒူဒန်စတဲ့ကြေးရွာတွေမှာအီအီကအင်အားအလုံးရင်းနဲ့နေမြင့်ရှင်းလင်းရေးလှုပ်ဆောင်နေတာဖြစ်ပါတယ်။အခုလိုနေမြင့်ရှင်းလင်းနေစဉ်အတွင်းမှာပြည်ရဲစက်တင်ဘာလ21ရက်နေ့ကအာဆာအဖွဲ့နဲ့အီအီအဖွဲ့တို့ထိုက်တိုက်တွေ့ဆုံခဲ့ကြပေမဲ့တိုက်ပွဲဖြစ်ပွားခဲ့တာမျိုးမရှိဘူးလို့ဘူးသီးတောင်ဒေသခံတွေကပြောဆိုကြပါတယ်။အီအီပြောခွင့်ရသူဦးခိုင်ဒုခကတော့မြန်မာဘင်္ဂလားဒေ့ရှ်နေဆက်ဘူးသီးတောင်မြို့နယ်အထက်မှာပြန်ပြီးဆွဲတာငွေညစ်တာလူသက်မှုကျူးလွန်တာတွေကိုလှုပ်ဆောင်နေကြတဲ့အကြမ်းဖက်အဖွဲ့အစည်းတွေကိုလိုက်လံရှင်းလင်းနေတယ်လို့ဥက္ကဋ္ဌကပြောဆိုပါရယ်ဘင်္ဂလားဒေ့ရှ်အနာပိုင်တွေကပြင်းပြင်းထန်ထန်နေနေတာကိုခံရပြီးတဲ့နောက်အာဆာလက်နက်ကအကြမ်းဖက်အဖွဲ့အစည်းတွေဟာပြီးခဲ့တဲ့ဩဂတ်လကစတင်ပြီးတော့ဘူးသီးတောင်မောင်တော်မြို့နယ်တွေအထက်မှာစီယုံရင်စင်တာအေးအေးနဲ့ဆက်ဆက်တဲ့ဒေသခံတချို့ကိုချင်းချောက်တပ်ဖြတ်တာနဲ့စီးပွားရေးသမားတချို့ကိုဖမ်းဆီးရာတွေကိုလှုပ်ဆောင်ခဲ့ကြပါရယ်ပြည်ရဲစတင်မာလာကိုရဲနေညာကဘူးသီးတောင်မြို့နယ်မိချောင်ကောင်ဆွဲရွာကအသက်60ကျော်အရွယ်ရှိတဲ့ရမီရဖတယောက်ကိုအာစာတပ်ဖွဲ့ဝင်တွေကဖမ်းဆီးတပ်ဖြတ်ခဲ့ကြတယ်လို့ဒေသခံတွေကပြောပါရယ်။အဲဒီဖြစ်စဉ်နောက်ပိုင်းမှာအေအေကဘူးသီးတောင်မြို့နယ်အထက်အခုလိုနေမြေရှင်းလင်းရေးတွေလှုပ်ဆောင်လာတာဖြစ်ပြီးဒေသခံတွေကလည်းအာစာအဖွဲ့ကိုမထောက်ခံကြတဲ့အပြင်အေအေကအခုလိုနေမြေရှင်းလင်းရေးလှုပ်ဆောင်ပေးနေတာကိုလူလာကြတယ်လို့ပြောဆိုကြပါရယ်။အကြမ်းဖက်အဖွဲ့အစည်းတွေရဲ့လှုပ်ရှားနေတဲ့သတင်းတွေကို ULAAC အရှိန်နဲ့တပြင်းညီပေးပို့ပြီးဒေသတင်ကြီးအေရှန်ရေးအတွက်ပူပေါင်းဆောင်ရွက်ကြဖို့ကိုလည်းဥခိုင်သူခါကတိုက်တွန်းထားပါရယ်။ဘူးသီးတောင်မြို့နယ်အထက်က ULAAA ထိန်းချုပ်ထားတဲ့မွတ်စလင်ကြီးရွာတွေဖြစ်တဲ့ဦးလာဖေး၊ရွက်ညိုတောင်၊စီအိုကျောင်း၊ဝရကျွန်း၊ဒိုဒန်၊တိန်တောင်၊ဟုံညိုလိမ့်နဲ့အတွင်းငတ်တွေစတဲ့ရွာပေါင်း30တို့မှာနေမြေရှင်းလင်းရေးတွေကို AA ကဆက်လက်လှုပ်ဆောင်နေတာဖြစ်တယ်လို့သိရပါရယ်။ရခိုင်ကထွက်တဲ့တဘဝတံငွေတွေကိုတရုတ်နိုင်ငံကိုတင်ပို့နေရမှာဇန်နဝါရီလကနေဩဂတ်လအထိ၈လအတွင်းမြန်မာနိုင်ငံကအမေရိကန်ဒေါ်လာ693.6တန်ရရှိခဲ့တယ်လို့တရုတ်နိုင်ငံအကောက်အခွန်အထွေထွေအုပ်ချုပ်မှုအာဏာပိုင်အဖွဲ့ GACC ရဲ့အချက်လက်တွေအရသိရပါတယ်။အခုနှစ်၈လအတွင်းတင်ပို့ခဲ့တဲ့ဒေါ်လာ1ဘီလီယံနီးပါးပမာဏဟာပြီးခဲ့တဲ့ကာလတုန်းကနှိုင်းယှဉ်ရင်16ရာခိုင်နှုန်းကျော်မြင့်တက်လာတာကိုတွေ့ရတယ်လို့ GACC ရဲ့စီရင်တွေအရသိရပါတယ်။ပိုင်လိုင်းကတဆင့်တရုတ်နိုင်ငံစီကိုတန်ငွေတင်ပို့တာအများဆုံးလုပ်နေတဲ့နိုင်ငံတွေအထက်မြန်မာနိုင်ငံဟာတတိယအများဆုံးတင်ပို့သူအနေနဲ့ရှိနေတာပါ။
GACC ရဲ့အချက်အလက်တွေအရစိန်နှင့်အတွင်းမြန်မာတရုတ်သဘောဝဒဏ်ငွေပိုင်လိုင်းကနေတရုတ်နိုင်ငံကိုသဘောဝဒဏ်ငွေငါးစက်နှစ်ဘီလီယံကုဗမီတာပို့လွှတ်ခဲ့တာဖြစ်ပါတယ်။ရခိုင်ကထွက်ရှိတဲ့သဘောဝဒဏ်ငွေတွေကိုတင်ပို့ပြီးစစ်ကောင်စီဟာနိုင်ငံသားဝင်ငွေအများပြားရရှိပေးမယ်လို့ရခိုင်ဒေသခံတွေကတော့စင်ရဲမွေးတေပြီးတော့မငဲ့ယုံတမေစားတော့ရုံးကန်ရှာဖွေနေကြရတယ်လို့လဲသဘောဝတယံစာတအရေးဆောင
သူတွေဟာဆိုရင်အဲ့ဒီစီမံကိန်းကြောင့်နေရာမြေတွေဆုံးရှုံးခဲ့ရတယ်လို့လက်ရှိမှာအလုပ်လက်မဲ့ဘဝနဲ့တနေ့ထက်တနေ့ပုံမဆင်းရလာကြတယ်လို့ကျုံးပေါ်ကဒေသခံတွေကပြောကြပါရယ်။မတေးကျုံးပေါ်မှာရွာမပရင်ကြောက်တန်းနဲ့ပထိန်စီစတဲ့ရွာလေးရွာရှိပြီးလူဦးရေ3000လောက်နေထိုင်ကတရွာနဲ့တရွာမှာအနည်းငယ်ပဲဝေးကွာကြပေမဲ့လေရွာရှင်းဆက်လမ်းတွေကိုပြုပြင်ပေးတာမျိုးမရှိဘူးလို့ဒေသခံတွေကပြောပါရယ်။အဲ့ဒီစီမံကိန်းမစတင်ခင်ကဒေသခံတွေအလို့ကရရှိဖို့ရွာရှင်းဆက်လမ်းတွေကိုကြောက်လျှော်လမ်းအဖြစ်အဆင့်မြင့်တန်းပေးဖို့လျှက်စစ်မီးရရှိဖို့စတဲ့အချက်တွေကိုသက်ဆိုင်တဲ့အစိုးရတာဝန်ရှိသူတွေနဲ့တရုတ်အမျိုးသားရေနံကော်ပိုရေးရှင်း CNPC တို့ကကတိခံထားကြပေမဲ့လေအခုအချိန်အထိဒေသခံတွေဟာအလုံးမရှိကြသလိုလမ်းတွေဖောက်လုပ်ပေးတာမျိုးမရှိသေးဘူးလို့ဒေသခံတွေကပြောပါရယ်ဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးတော့မှာပါရခိုင်ဥစ္စာပါတီဥက္ကဋ္ဌဒေါက်တာအေးမောင်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကထုတ်ပေးခြင်းခံထားရတဲ့ဒေါ်စန်တာမင်းတို့ဟာဂျပန်နိုင်ငံကိုသွားရောက်ပြီးတော့စစ်ကောင်စီအတွက်ဝါဒပြန်ပေးခဲ့တဲ့ဆိုပြီး People's Spray ကသတင်းဖော်ပြထားပါတယ်။သူတို့ဟာဂျပန်နိုင်ငံကိုသွားရောက်ခဲ့ပြီးမြန်မာနိုင်ငံအရေးကိုကူညီပေးတဲ့ဂျပန်နိုင်ငံအထက်လွှတ်တော်အမတ်တရှုနဲ့စက်တင်ဘာလ19ရက်နေ့မှာတွေ့ဆုံခဲ့ပြီးစစ်ကောင်စီအတွက်ဝါဒပြန်ပေးခဲ့တယ်လို့ People's Spray ကဒီလ26ရက်နေ့ကသတင်းဖော်ပြထားပါတယ်။အဲဒီတွေ့ဆုံရာမှာဒေါက်တာအေးမောင်တို့ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ကမြန်မာနိုင်ငံအတွင်းအကြမ်းဖက်လုပ်ရက်တွေကိုလုံဆောင်နေပြီးဂျပန်နိုင်ငံမှာရှိတဲ့ຫນွေဥတော်လည်ရေးထောက်ခံသူတွေရန်ပုံငွေရှာဖွေမှုတွေကိုတတိထားဖို့ပြောကြားခဲ့တယ်လို့ People's Spray ကသတင်းမှာဖော်ပြထားပါတယ်။တိုကျိုရှင်ပွန်းသတင်းဌာနကသတင်းထောက်မစ္စတာရှီဂဲဖူမီကီတာဂါဝါကလည်းဒေါက်တာအေးမောင်တို့ဟာဂျပန်လွှတ်တော်အမတ်တွေစီကိုလာပြီးတော့မြန်မာနိုင်ငံမတည်ငြိမ်မှုတွေအတွက်ဒီမိုကရေစီခုခံကာကွယ်သူတွေကိုအပြစ်တင်ပြီးစစ်ကောင်စီအနေနဲ့ရွေးကောက်ပွဲကျင်းပဖို့လိုကြောင်းပြောကြားခဲ့တယ်လို့သူ့ရဲ့ Twitter စာမျက်နှာမှာစက်တင်ဘာလ24ရက်နေ့ကရေးသားဖော်ပြထားပါတယ်။ဒီလိုတွဲဆောင်မုံကစစ်ကောင်စီလုပ်ရက်ကိုကဘာတစ်ခုလုံးကတည်နေတဲ့အတွက်ကြောင့်ဘာမှထူးခြားလာမှာမဟုတ်ပေမဲ့လည်းသူတို့အပေါ်အထင်အမြင်သိစရာပုံရိပ်ကြစရာပြည်သူတွေရဲ့ဝေဖန်ထောက်ပြစရာတွေဖြစ်လာရုံသာရှိပြီးတော်လှန်ရေးတပ်ဖွဲ့တွေနဲ့ PDF တွေကိုအပုတ်ရှပြောဆိုမှုတွေကြောင့်သူတို့ရဲ့လုံခြုံရေးတောင်းစိုးရိမ်ရတဲ့အနေအထားမှာရှိနေတယ်လို့ရခိုင်နိုင်ငံရေးသမားတဦးဖြစ်တဲ့ဦးဖေတန်းကတုံ့သက်ပြောဆိုပါရယ်ထိုင်ဝမ်နိုင်ငံမှာပြီးခဲ့တဲ့တောက်ကြနေညနေပိုင်းကခေါတိဆက်ရုံမိလောက်ခဲရမှာမိသက်သမား၄ယောက်အပါအဝင်တေဆုံးသူ၉ယောက်ထပ်မင်းရှိသွားပြီလို့သိရပါရယ်ခေါတိဆက်ရုံမိလောက်ရှိမှာပောက်ကွေးတာတွေလည်းထပ်မံဖြစ်ပွားခဲ့လို့ဆက်ရုံအဆောင်ပြိုကျပြီးတော့မိသက်သမားတွေပိတ်မိကုန်တဲ့အတွက်အခုလိုတေဆုံးရတာဖြစ်တယ်လို့တာဝန်ရှိသူတွေကပြောပါရယ်ထိုင်ဝမ်နိုင်ငံတောင်ပိုင်းပင်နယ်ဒေသမှာရှိတဲ့ခေါတိဆက်ရုံမှာတောက်ကြနေညနေ6နာရီကစပြီးမိလောင်ကျွန်းခဲတဲ့အတွက်ကြောင့်လူပေါင်း100ကျော်တရားရရှိခဲ့တဲ့အထက်မှာအများစုကစဲယုံဝန်ထမ်းတွေဖြစ်ကြတယ်လို့ဆိုပါရယ်ထိုင်ဝမ်ဗဟိုသတင်းဌာနရဲ့အဆိုအရမိလောင်ပြီးတဲ့နောက်ပောက်ကွဲတာနှစ်ကြိမ်ဖြစ်ပွားခဲ့တယ်လို့ဆိုပါရယ်မိလောင်ရတဲ့အကြောင်းရင်းအသေးစိတ်ကိုတော့မသိရသေးဘူးလို့သိရပါရယ်ဒေသခံသတင်းမီဒီယာတွေကိုမိသက်ဌာနရဲ့ပြောကြားချက်အရစဲယုံအထက်မှာဓာတုဗေဒပစ္စည်းသွန်းလောင်ထားပြီးတော့သွန်းလောင်ယုံမိလောင်ခဲလို့အခုလိုပောက်ကွဲတာတွေဆက်တိုက်ဖြစ်ပေါ်ပြီးမီးလောင်ကျွမ်းတာပုံမှန်များပြခဲ့ရတာဖြစ်တယ်လို့ဆိုပါရယ်အဲ့ဒီကောက်သီးဆက်ယုံကိုကမ္ဘာမှာကောက်သီးအဓိကထုတ်လုပ်တင်ပို့တဲ့ Launch Technology ကပိုင်ဆိုင်ပြီးတော့2021ခုနှစ်စည်ရင်းတွေအရထိုင်ဝမ်နိုင်ငံဟာကမ္ဘာပေါ်မှာကောက်သီးအများဆုံးထုတ်လုပ်တင်ပို့တဲ့နိုင်ငံလို့သိရပါရယ်နော်ရီဇီယာသတင်းဌာနရဲ့နေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲနောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါရယ်ကျမတို့နရီစီယာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narisia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရီစီယာရုပ်သံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။